မင်္ဂလာပါရှင်မတ်လ19ရက်နေ့မနက်ပိုင်းအတွက်ရရှိထားတဲ့မူလဝတ္ထအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရောင်းမယ်။ကျွန်မကတော့လွန်မောင်ပါရှင်။ပြပို့ထားတဲ့ကြိုးတိမ်မှာဆိုရင်တော့ကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်မြောက်ပိုင်းတို့မှာတိမ်အထင်တင်ဖြစ်ထွန်းနေပြီးတော့ကျန်ဘင်္ဂလားပင်လယ်အော်မှာကတော့တိမ်အနည်းငယ်ဖြစ်ထွန်းနေပါတယ်။မနက်ငယ်ပိုင်းမှာဆိုတော့မြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်အထင်တင်ဖြစ်ထွန်းနေပါတယ်။ကျန်တဲ့ဒေသတွေမှာဆိုရင်တော့တိမ်အနည်းငယ်ဖြစ်ထွန်းနေပါတယ်ရှင်။ဒီတိုင်းတော့ချင်းနေခမှန်ချက်အနေနဲ့ကတော့ရခိုင်ကန်ရံမြဝကျုံမော်ကန်ရံမွန်တနင်္လာရီကန်ရံတွေမှာတနားရီကို၈မိုင်ကနေ၁၂မိုင်နှုန်းလေးတက်ခတ်နိုင်ပါတယ်ရှင်။အခုဆက်လက်ပြီးတော့ဒီကနေ့မနက်ပိုင်းအတွက်ရရှိထားတဲ့မြို့ကြီးတွေရဲ့မူလဝတ္ထအခြေအနေခမှန်ချက်တွေလည်းတင်ဆက်ပေးပါဦးမယ်ရှင်။ရန်ကုန်မှာဆိုရင်တော့တိမ်အထင်တင်ဖြစ်ထွန်းမှုအလားအလာရှိနိုင်ပြီးတော့တဝယ်မှာကတော့နေရာကွက်ကြားမိုးအနည်းငယ်ထိချုံရွာသွန်းနိုင်ပါတယ်ရှင်။စစ်တွေမကွေပသိမ်ပကူမော်လမြိုင်နဲ့ဖအံစတဲ့ဒီမြို့ကြီးတွေမှာကတော့ဒီကနေ့မနက်ပိုင်းမှာဆိုရင်နေသားနိုင်တယ်လို့ခန့်မှန်းရရှိထားပါရရှင်။ကျန်တဲ့မြို့ကြီးအတွက်ခန့်မှန်းချက်အနေနဲ့ကတော့မန်လေးမှာဆိုရင်ဒီကနေ့မနက်ပိုင်းမှာတိမ်အထင်တင်ဖြစ်ထွန်းမှုအလားအလာရှိနိုင်ပါတယ်။ဟာခါမြကြီးနာနဲ့လာရှိုးစတဲ့ဒီမြို့ကြီးတွေမှာကတော့နေရာကွက်ကြားမိုးအနည်းငယ်ထချုံရွာသွန်းနိုင်ပါရရှင်။မုံရွာတောင်ကြီးဟဲဟိုကျိုင်းတုံနဲ့လိုက်ကော်စတဲ့ဒီမြို့ကြီးတွေမှာကတော့ဒီနေ့မနက်ပိုင်းအတွက်ခန့်မှန်းချက်အနေနဲ့ဆိုရင်နေသာနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။မွေးချိန်အခြေအနေခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတနင်္လာရီတိုင်းစတဲ့ဒီဒေသတွေမှာ20မီလီမီတာဝန်းကျင်လောက်ရွာသွန်းနိုင်ပြီးတော့ကျန်တဲ့ဒေသတွေမှာဆိုတော့20မီလီမီတာအောက်ကိုရွာနေနိုင်ပါတယ်ရှင်။နေပူချိန်အခြေအနေခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းချင်းပြည်နယ်နဲ့အရှမ်းပြည်နယ်တောင်ပိုင်းတို့မှာဆိုရင်25ကနေ30ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။ကျန်တဲ့ဒေသတွေမှာဆိုတော့31ကနေ40ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနေပါတယ်ရှင်။မြမပင်လယ်ပြင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြမကန်ရက်နဲ့ကမ်းလွန်ပင်လယ်ပြင်တွေမှာလိုင်းအနည်းငယ်ရနဲ့အထင်အတင်ရှိပါမယ်။လိုင်းမြင့်ပေကတော့တပီကနေ3ပေလောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မလေးမြို့နယ်နီးတွိုက်တွန်းငါးဆာခမှန်ချက်အနေနဲ့ကတော့လာမယ့်ရှစ်၄ရက်စလုံးမှာတိမ်အထင်တင်ဖြစ်ထွန်းနိုင်ပြီးတော့ကျန်တဲ့တရက်မှာကတော့နေသာနိုင်တယ်လို့ခန့်မှန်းထားပါရရှင်။ရန်ကုန်မြို့နယ်နီးတွိုက်တွန်းငါးဆာခမှန်ချက်အနေနဲ့ဆိုတော့မနက်ဖြန်မှာတိမ်အထင်တင်ဖြစ်ထွန်းနိုင်ပြီးတော့ကျန်တဲ့၄ရက်မှာကတော့နေသာဖို့အလားအလာရှိနိုင်တယ်လို့ခန့်မှန်းရရှိထားပါရရှင်။နေပြောနယ်နီးတွိုက်တွန်းငါးဆာခမှန်ချက်အနေနဲ့ဆိုရင်လည်းမနက်ဖြန်မှာကတော့တိမ်အထင်တင်ဖြစ်ထွန်းနိုင်ပြီးတော့ကျန်တဲ့ရက်ဒီမှာကတော့နေသာနိုင်တယ်လို့ခန့်မှန်းထားပါရရှင်။ဆက်လက်ပြီးတော့အာရှမှာရှိတဲ့အမျိုးကြီးတချို့ရဲ့မူလဝတ္ထအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်ရှင်။ကျေးဇူးတင်ပါတယ်။